Hello အားလုံးပဲမင်္ဂလာပါ MNGDC Community နဲ့ YouTube တွေမှာကြိုဆိုပါရစေညီမတို့ရဲ့ MNGDC Community နဲ့ YouTube တွေကို Subscribe မလုပ်သေးဘူးဆိုရင် Subscribe လုပ်ထားဖို့တောင်းဆိုချင်ပါတယ်ညီမဒီနေ့ပြပြပြတန်ခါးစားကတော့ VMW logo နဲ့တန်ခါးစားဖြစ်ပါတယ်ဒီမျိုး logo ကိုလောက်ပြပေးတော့မှာဖြစ်ပါတယ်ဆက်တွေ့လိုက်ပါမယ် Fine ဖိုင်နဲ့မဟိတဲ့ new ကီယိုဘကဆိုရင်တော့ Control N ကိုနှိပ်ပြရပါတယ်ပြီးရင်မှာပိုတိုရွေးလိုက်ပါမယ်ဒီမှာ landscape 80တွေ့လိုက်ပါမယ်ဒီမှာတော့ resolution မှာ300 pixel inch wide မှာတော့10ဖြစ်ပါတယ် height ကလည်းရှေ့ဒီမှာတော့ inches ကိုရွေးပေးထားပါတယ် orientation မှာတော့ဒီမှာ landscape ယူထားတဲ့အတွက်ဒီမှာအလားအလာပုံစံလေးဖြစ်နေပါတယ် color မှာတော့ RGB color ပါပြီးမှ background color မှာ white pixel space မှာတော့ square pixel ကိုထားပါမယ်ပြီးရင် create ကိုနှိပ်ပါမယ်ပြီးရင်မှာ create new field adjustment လေးကို click လုပ်လိုက်ပါမယ်ပြီးရင် gradient နဲ့ color ပြလိုက်ပါမယ် gradient ရွေးပါမယ်ပြီးဒီမှာ color ရွေးလိုက်ပါမယ်ဒီမှာ color ကိုအနည်းအောင်ရွေးလိုက်ပါမယ် okay ဝင်လိုက်ပါမယ်ဒီမှာလည်း color ရွေးလိုက်ပါမယ် okay ဝင်လိုက်ပါမယ်ပြီးရင် opacity မှာ100ထည့်လိုက်ပါမယ် okay ဝင်လိုက်ပါမယ်နောက်မှာတော့ဒီပုံစံလေးထည့်လိုက်ပါမယ် okay ဝင်လိုက်ပါမယ်ပြီးရင်ကန်လေးပေါ်ပါမယ် view ထဲမှာရှိတဲ့ new ကိုနှိပ်ပါမယ် new ကိုနောက်မှာ vertical မှာ position မှာတော့90ရာခိုင်နှုန်းထည့်လိုက်ပါမယ်ပြီးရင် okay ဝင်လိုက်ပါမယ်နောက်ထပ်တစ်ကြောင်းထည့်ယူပါမယ် view ထဲမှာရှိတဲ့ new ကမှာ horizontal ရွေးလိုက်ပါမယ် horizontal position မှာတော့90ရာခိုင်နှုန်းထည့်လိုက်ပါမယ်ပြီးရင် okay ဝင်လိုက်ပါမယ်ပြီးရင်မှာ list ကိုယူပါမယ် list 2 ကဘကဆိုရင်တော့ you ကိုနှိပ်ပေးရပါတယ်ဒီမှာတော့ shift ကိုရွေးထားပါမယ်ပြီးရင် ဖိမှာ color ရွေးလိုက်ပါမယ်ဒီမှာ color ကိုဒီရုံလေးရွေးလိုက်ပါမယ်ဒီမှာ stock မှာတော့0ပဲထားပါမယ်ပြီးရင်နားမှာ key ဘက alternate shift ကိုဖိပြီးအဝိတ်တွေဆက်လိုက်ပါမယ်ပြီးရင် control J နဲ့လေယာပို့လိုက်ပါမယ် control J ပြီးဒီမှာဖိမှာ color ရွေးလိုက်ပါမယ် color မှာတော့အနည်းအောင်ရွေးလိုက်ပါမယ်ပြီးရင် key ဘက alternate shift ကိုဖိပြီးနည်းနည်းရှုံလိုက်ပါမယ်ပြီး control J ဆိုပြီးထပ်ပြီးလေယာပို့လိုက်ပါမယ် control J color ရွေးပါမယ်ဒီမှာဖိမှာ color ရွေးလိုက်ပါမယ် color မှာတော့ဒီမှာဒီရုံလေးရွေးလိုက်ပါမယ်ပြီးရင် key ဘက alternate shift ကိုဖိပြီးရှုံလိုက်ပါမယ်နောက်ထပ်နည်းနည်းထည့်ရှုလိုက်ပါမယ်ပြီးရင် control J ဆိုပြီးထပ်ပြီးလေယာပို့လိုက်ပါမယ် control J color ရွေးလိုက်ပါမယ်ဒီမှာဖိမှာ color ရွေးလိုက်ပါမယ်ဒီမှာ color ကိုတော့ဒီအပြာလေးပဲရွေးလိုက်ပါမယ်ဒီမှာ color ဒီနောက်ကမျိုးရှိမှုဆိုရင်ဒီမှာ color ရွေးရွေးပေးရပါတယ်ဒီမှာလည်းဒီ color အပြာကိုရွေးလိုက်ပါမယ် okay နှိပ်ပါမယ်ပြီး control J နဲ့လေယာပို့လိုက်ပါမယ် control Jဖိမှာ color ရွေးလိုက်ပါမယ်ဖိကိုနှိပ်ပါမယ်ပြီးဒီ color ဘောလေးကို click နှိပ်ပါမယ်ဒီမှာ color ကိုတော့အဖြူရွေးလိုက်ပါမယ် okay နှိပ်ပါမယ်ဒီမှာဒီ erase ဝင်ဒီမှာဒီ erase 4 sorry erase 1 copy 4 layer လေးကိုမြန်လို့ခဏမှချက်လိုက်ပါမယ်ဒီ layer လေးကိုနည်းနည်းရှုံလိုက်ပါမယ်ဒီမှာ keyboard က alternate shift ကိုဖိပြီးဒီ way လေးကိုနည်းနည်းရှုံလိုက်ပါမယ်ဒီ erase 1 copy 4 layer လေးကိုလည်းနည်းနည်းရှုံလိုက်ပါမယ်ဒီ layer လေးကို opacity ရှေ့ကြည့်လိုက်ပါမယ်ဒီမှာဒီ layer လေးကို delete နဲ့ပြန်ဖြတ်လိုက်ပါမယ်
sorry control Z နဲ့ပဲဆက်လိုက်ပါမယ်ပြီးဒီ it is one ကိုပြီးသေးလေရလေးကို control G နဲ့လေရပတ်လိုက်ပါမယ် control G ပြီးဒီမှာ pin မှာ color ရွေးလိုက်ပါမယ် color မှာတော့အဖြူရောရွေးလိုက်ပါမယ်ဒီနောက်မှာတက်ပါမယ်ပြီးရင်မှာတင်ကဲတို့ irregular market တို့ယူပါမယ် key of ကဆိုရင်တော့ M ကိုနဲ့ပြရပါတယ်ပြီး selection ပြလိုက်ပါမယ်ပြီးဒီ it is one ကို before layer လေးကိုအကြည့်ထားပါမယ်နောက်မှာ style layer လောက်ပါမယ် style layer ကို click ချလိုက်ပါမယ်ပြီးဒီ selection ဝင်တဲ့နေရာလေးကို delete နဲ့ဖြတ်လိုက်ပါမယ် control D နဲ့ selection ဖြတ်လိုက်ပါမယ် rectangular market တို့ယူပါမယ် key of ကဆိုရင်တော့ M ကိုနဲ့ပြရပါတယ်နောက်မှာလည်း selection ပြလိုက်ပါမယ်ပြီးဒီ selection ဝင်တဲ့နေရာလေးကို key of က delete နဲ့ဖြတ်လိုက်ပါမယ် control D နဲ့ selection ဖြတ်လိုက်ပါမယ် control D ပြီးရင်မှာ rectangle တို့ယူပါမယ် rectangle တို့ key of ကဆိုရင်တော့ U ကိုနှိပ်ပြရပါတယ်ဒီမှာတော့ shift ကိုရွေးထားပါမယ်ပြီး pin မှာတော့ color ရွေးလိုက်ပါမယ် color မှာလည်းမှာဒီအောင်လေးပဲရွေးလိုက်ပါမယ်ဒီနေရာမှာ data ကိုင်းကိုဆက်လိုက်ပါမယ်တောင်းတဲ့ကိုနေလေးရှုံးလိုက်ပါမယ်ပြီးဒီ it is sorry ပြီးဒီတင်ကဝဲလေယာလေးမှာကြည့်ထားပါမယ် style လေယာလောက်ပါမယ် style လေယာကို click ချလိုက်ပါမယ်ပြီး control G နဲ့လေယာပို့လိုက်ပါမယ် control G control T ကိုနှိပ်ပါမယ်ကိုကြည့်လိုက်ပါမယ်ဒီမှာကိုတက်မှာ go city key ကိုကြည့်လိုက်ပါမယ်ပြီးအမှတ်ရှိပြလိုက်ပါ key of ကဆိုရင်တော့ enter copy ရပါတယ်ပြီးဒီ it is one copy နေရာလေးကို click ချလိုက်ပါမယ်အကြည့်ထားပါမယ် style လေယာလောက်ပါမယ် style လေယာပြီး effect ထည့်ပါမယ် click ထားနောက်မှာ bleeding option လိုက်ပါမယ်ပြီးရင် gradient overlay နဲ့ color ပြုတ်လိုက်ပါမယ် gradient overlay မှာအမှန်ရှိလိုက်ပါမယ်ပြီးဒီမှာ gradient မှာ color ရွေးပါမယ်ဒီမှာတော့ color ကိုဒီမှာ color stock ကို click ချလိုက်ပါမယ်ပြီးဒီမှာ color ရွေးလိုက်ပါမယ်နောက်မှာ color ကိုအဖြူရွေးလိုက်ပါမယ်အခူရွေးလိုက်ပါမယ်ဒီမှာလည်း color ရွေးလိုက်ပါမယ် color stock ကို click ချလိုက်ပါမယ်ပြီးရင် color ရွေးလိုက်ပါမယ်နောက်မှာ color ကိုတော့အနည်းအောင်ရွေးလိုက်ပါမယ်အခူရွေးလိုက်ပါမယ်ဒီမှာ opacity stock ကို click ချလိုက်ပါမယ်ပြီးရင် opacity မှာလည်းနောက်မှာ100ထားပါမယ်အခူရွေးလိုက်ပါမယ်ဒီမှာ style မှာတော့ area ထားပါမယ်နောက်မှာ opacity မှာတော့40ထည့်လိုက်ပါမယ်scale နဲ့ကျန်လိုက်ပါမယ်နောက်မှာ scale မှာ100ထည့်လိုက်ပါမယ် angle မှာတော့90 degree ထားပါမယ်ပြီးရင် shadow ထည့်ပါမယ်ဒီမှာ dual shadow မှာအမြင်ရှိလိုက်ပါမယ်ပြီးရင်ဒီမှာ dual shadow မှာအမြင်ရှိပြလိုက်ပါမယ်ပြီးရင်ဒီမှာ distance မှာ15ထည့်လိုက်ပါမယ်ဒီနေ့မှာတော့10ထည့်လိုက်ပါမယ်ပြီးရင် size မှာ120ထည့်လိုက်ပါမယ်ဒီမှာ color မှာတော့အနည်းအောင်ရွေးပါမယ်အခူရွေးပါမယ် opacity နည်းနည်း short လိုက်ပါမယ်ဒီနေ့မှာ opacity မှာ35ထည့်လိုက်ပါမယ်ပြီးရင် vivid inverse မှာပြီးရင် vivid inverse မှာအမြင်ရှိပါမယ်နည်းနည်းမနဲ့အမြင်ရှိပြလိုက်ပါမယ် click ချလိုက်ပါမယ်ဒီနေ့မှာ style မှာတော့ outer view ကိုရွေးပါမယ်ဒီနေ့မှာတော့ smoke ကိုရွေးလိုက်ပါမယ်ဒီမှာ depth မှာတော့80ထားပါမယ်80ထားလိုက်ပါမယ်
ဒီမှာ dash မှာတော့ up ကိုရွေးပါမယ်စိုက်မှာဒီမှာရှောက်တက်ပါမယ်စော်တင်မှာဒီမှာ4ကိုရွေးလိုက်ပါမယ်ဒီမှာ angle မှာဒီမှာ90 degree ထားပါမယ်ဒီမှာ30 degree ထားပါမယ်ပြီးဒီမှာ handle မောင်းမှာတော့ color ကိုအဖြူရွေးလိုက်ပါမယ်အဖြူရွေးလိုက်ပါမယ်ပြီး opacity နဲ့ short လိုက်ပါမယ်ဒီမှာ shadow မောင်းမှာလဲ color မှာအနည်းအောင်ရွေးလိုက်ပါမယ်အဖြူရွေးလိုက်ပါမယ်ပြီးနောက်မှာတော့ multiply ကိုရွေးထားပါမယ်ပြီး opacity နဲ့ short လိုက်ပါမယ် opacity မှာ55ထည့်လိုက်ပါမယ်ပြီးနောက်မှာ inner gloss မှာအမြင်ရှင်းလိုက်ပါမယ်ပြီးကလေးချင်းလိုက်ပါမယ်ဒီမှာ color မှာတော့ဒီမှာ color stop မှာ color ကိုအနည်းအောင်ထားပါမယ်ဒီမှာတော့ color ကိုအဖြူအောင်ထားပါမယ် opacity မှာတော့100ထားပါမယ်အဖြူလိုက်ပါမယ်ပြီးဒီမှာ opacity နောက်မှာတော့ blend မှာတော့ skin ကိုရွေးလိုက်ပါမယ်ပြီး noise မှာတော့100ထားပါမယ်ဒီနေ့မှာတော့ opacity short ထားပါမယ် opacity မှာနောက်မှာ9လောက်ထည့်လိုက်ပါမယ်ပြီးရင် OK ဝင်လိုက်ပါမယ်ပြီးဒီမှာ Alice ဝင်ကိုပြီးသေးလေရလေးကို click ချလိုက်ပါမယ်အကိထားပါမယ် extend လေရလုပ်ပါမယ် extend လေရကို click ချလိုက်ပါမယ်ပြီးရင် effect ထည့်ပါမယ် effect ကိုလိုက်ပါမယ်ပြီးရင် bleeding option လိုက်ပါမယ်နောက်မှာလည်း gradient overlay မှာအမြင်ရှိပြလိုက်ပါမယ်ပြီးရင်ဒီမှာ skin နဲ့ short လိုက်ပါမယ်ဒီမှာ skin မှာ86ထည့်လိုက်ပါမယ်ပြီးရင် opacity short လိုက်ပါမယ်ပြီးရင် vivid inverse မှာအမြင်ရှိပါမယ်ဒီမှာတော့ဒီပုံစံလေးပဲထည့်လိုက်ပါမယ်ပြီးရင်နောက်လေးမှာလည်းအမြင်ရှိပြလိုက်ပါမယ်ပြီးရင် inner gloss မှာအမြင်ရှိပါမယ်ဒီမှာ opacity နဲ့တင်လိုက်ပါမယ်ဒီမှာ opacity မှာ fade ထားပါမယ်ပြီးရင် noise မှာအကုန်တင်ထားပါမယ်ပြီးရင် OK ဝင်လိုက်ပါမယ်ပြီးရင်မှာ edit ဆောင်ရ copy for layer လေးကို click ချလိုက်ပါမယ်အကိထားပါမယ် bleeding option လိုက်ပါမယ်ပြီးရင် vivid inverse မှာအမြင်ရှိပါမယ်နောက်မှာလည်းအမြင်ရှိပြလိုက်ပါမယ်ပြီးရင် stock ခဲ့ပါမယ် stock ကအမြင်ရှိပါမယ်နောက်မှာ stock မှာ color မှာတော့အနည်းအောင်ရွေးပါမယ် OK ဝင်လိုက်ပါမယ်ပြီးရင် position မှာတော့နောက်မှာ offset ကိုရွေးပါမယ် opacity မှာ opacity မှာနောက်မှာ94လောက်ထည့်လိုက်ပါမယ်ပြီးရင် back မှာတော့နမျိုးရွေးပါမယ်နောက်မှာ side မှာတော့3လောက်ထည့်လိုက်ပါမယ်ပြီးရင် inner gloss မှာအမြင်ရှိပါမယ်ဒီမှာတော့ဒီပုံစံလေးပဲထည့်လိုက်ပါမယ်ပြီးရင် dual shadow မှာအမြင်ရှိပါမယ် dual shadow ထည့်ပါမယ်ဒီမှာ dual shadow မှာ color မှာတော့အနည်းအောင်ရွေးထည့်ပါမယ် opacity နဲ့တင်လိုက်ပါမယ် opacity မှာ40ထည့်လိုက်ပါမယ် blend မှာတော့ no မျိုးရွေးပါမယ်ပြီးရင်ဒီမှာ distance မှာ20လောက်ထည့်လိုက်ပါမယ်ဒီ speed မှာတော့10ပဲထားပါမယ်စိုင်းကြီးလေးကြည့်လိုက်ပါမယ်ဒီမှာစိုင်းမှာတော့140ထည့်လိုက်ပါမယ်ပြီးရင် gradient overlay မှာအမြင်ရှိပါမယ်ဒီမှာ opacity နဲ့ short လိုက်ပါမယ် opacity မှာ25လောက်ထည့်လိုက်ပါမယ်ပြီးရင် skin နဲ့တင်လိုက်ပါမယ်ဒီမှာတော့ gradient ကိုရွေးပြထားပါမယ်ပြီးရင်ဒီမှာ bus မှာအမြင်ရှိကြည့်လိုက်ပါမယ် bus မှာအမြင်ရှိတယ်ဆိုရင်ဒီပုံစံဖြစ်သွားပါတယ်ဒီမှာအမြင်ရှိဖြုတ်လိုက်ပါမယ်ဒီပုံစံမျိုးထည့်လိုက်ပါမယ်ပြီးရင် OK ဝင်လိုက်ပါမယ်ပြီးဒီမှာ gradient final color ပြည့်တဲ့ color လေးကိုပြို့လိုက်ပါမယ်ဒီမှာဒီ color bar လေးကို click နှိပ်လိုက်ပါမယ်ပြီးဒီမှာတော့ဒီမှာ style မှာနော်မှာ gradient ကိုရွေးလိုက်ပါမယ်ပြီး bus မှာအမြင်ရှိလိုက်ပါမယ်ဒီမှာ skin မှာနေတင်လိုက်ပါမယ်ဒီထဲမှာထည့်လိုက်ပါမယ် OK ဝင်လိုက်ပါမယ်ပြီးဒီမှာ gun နဲ့ရုပ်ဖော်လိုက်ပါမယ်
ပြီးရင်စာရေးပါမယ်ဟိုစနေတိုက်တူကြီးပါမယ်ကီယောဘကဆိုရင်တော့တီကိုနှိပ်ပေးရပါတယ်ပြီးရင်ဒီမှာစာလုံးဖောင်းမှုစရေးပါမယ်ဖောင်းမှုစရေးတဲ့အမျိုးမျိုးရှိပါတယ်နေတဲ့ပုံစံကိုရွေးပေးရပါတယ်ဒီမှာညီမကဒီပုံစံလေးရွေးလိုက်ပါမယ်ပြီးဒီမှာတော့ရေကူလာထပ်ပါမယ်စာလုံးဆိုင်မှာတော့ဒီမှာ60ထပ်လိုက်ပါမယ်ဖောင်းကာလာမှာတော့အဖြူအောင်ပဲရွေးလိုက်ပါမယ်အဖြူနဲ့ပါမယ်ပြီးရင်ညနေမှာ custard ထိရှာပါမယ်စာရေးပါမယ်B လို့ရေးလိုက်ပါမယ်အမှတ်ရှိပြလိုက်ပါကီယောဘကဆိုရင်တော့ enter copy ရပါတယ်မူတူပါမယ်ကီယောဘကဆိုရင် B ကိုနှိပ်ပေးရပါတယ်ဒီမှာဒီစာလေးကိုအပေါ်မှာထားလိုက်ပါမယ်ပြီးဒီမှာရွေးထည့်လိုက်ပါမယ်တောင်းကနေရွေးထည့်လိုက်ပါမယ်ပြီးရင်စာလုံးကိုနည်းနည်းရှုံးလိုက်ပါမယ်ပြီးရင်အမှတ်ရှိပြလိုက်ပါကီယောဘကဆိုရင်တော့ enter copy ရပါတယ်ပြီးရင်ကီယောဘကအတလေးကိုဖိပြီးကိုပီပို့လိုက်ပါမယ်ပြီးရင်ညနေမှာဂရိနေရှင်းလိုက်ပါမယ်ပြီးရင်စာရေးလိုက်ပါမယ်အမှတ်ရှိပြလိုက်ပါကီယောဘကဆိုရင် enter copy ရပါတယ်ဝေချက်လိုက်ပါမယ်တောင်းကနေဝေချက်လိုက်ပြလိုက်ပါမယ်ပြီးရင်အမှတ်ရှိပြလိုက်ပါမယ်ပြီးရင်ကီယောဘကအတကိုဖိပြီးကိုပီထည့်ပို့လိုက်ပါမယ်ပြီးရင်မှာ double ကလေးနဲ့ချင်းလိုက်ပါမယ်စာရေးလိုက်ပါမယ် W စပစ်စာရေးလိုက်ပါမယ်ပြီးရင်အမှတ်ရှိပြလိုက်ပါကီယောဘကဆိုရင် enter copy ရပါတယ်ပြီးရင်ကြည့်လိုက်ပါမယ်အမှတ်ရှိပြလိုက်ပါမယ်ပြီးရင်မှာအလေးဆုံးရဲ့ကိုပီ2 layer လေးကိုကလစ်ချနေပါမယ်ယာကီ sorry ဒီမှာအလေးဆုံးရဲ့ layer လေးကိုကလစ်ချနေပါမယ်ယာကီထားပါမယ်ဒီမှာ style layer ပြုတ်လိုက်ပါမယ်ပြီးရင် effect ချက်လိုက်ပါမယ် fs ကိုနှိပ်ပါမယ်ဒီမှာ gradient option နှိပ်ပါမယ်ပြီးရင် dual shadow ထည့်လိုက်ပါမယ်ဒီမှာ opacity တင်လိုက်ပါမယ်ဒီမှာ color မှာတော့အနည်းရောင်ရွေးထားပါမယ်ပြီးရင်ဒီမှာ distance မှာတော့20ထည့်လိုက်ပါမယ်ဒီမှာ size မှာတော့130ထည့်လိုက်ပါမယ်ပြီးရင် OK ဝင်လိုက်ပါမယ်ညလုံးအဖွင့်ပြလို့ကြည့်ပါမယ်ဒီထားထည့်လိုက်ပါမယ်ဒီမှာဒီကန်းလေးကိုဖြောင်းချင်တယ်ဆိုရင်တော့ view beauty မှာရှိတဲ့ clear ကညက်လိုက်ပါဒါမှမဟုတ်ဒီမှာ extend ကိုညက်လို့ရပါတယ်ကီယောဘကဆိုရင်တော့ counter h ကိုနှိပ်ပြလို့ရပါတယ်ဒီပုံလေးကိုသင်ထားရှင်တယ်ဆိုရင်တော့ file ထဲမှာရှိတဲ့ shift s ကီယောဘကဆိုရင် shift ရဲ့ counter ရဲ့ s ကိုနှိပ်ပြလို့ရပါတယ်ပြီးရင် desktop မှာနှိပ်ပါမယ် desktop file မှာတော့နှိပ်တဲ့အမြင်ကိုထိပ်ပြလို့ရပါတယ် VMW ဖြစ်တဲ့အတွက်ဒီမှာ VMW logo စပစ်အမြင်ပြလိုက်ပါမယ် logo design လို့အမြင်ပြလိုက်ပါမယ်ပြီးဒီမှာ shift art မှာဒီပုံကနောက်ထပ်ပြင်ရှင်သေးတယ်ဆိုရင်ဒီနောက်မှာ Photoshop PSD file နဲ့သင်ပြမှာဖြစ်ပါတယ်ညီမကတော့ပြင်တော့မှာဖြစ်တဲ့အတွက် JPEG နဲ့ပြင်လိုက်ပါမယ် JPEG နဲ့သင်နေဆိုရင်တော့ပြင်လို့မရတော့ပါဘူး JPEG နဲ့သင်လိုက်ပါမယ်ပြီးရင် shift ကိုနှိပ်ပါမယ်မှာ JPEG operation မှာတော့ quality မှာစနစ်ဖြစ်နေရပါမယ် OK ကိုနှိပ်ပါမယ်ဒါဆိုရင်ဒီလိုမျိုး VMW logo ကိုပြည့်ကြလိမ့်မလို့မြင်နေပါတယ်ညီမရဲ့ဒီသင်ခန်းစာကိုကြည့်နေတဲ့ဆိုရင်တော့ like and subscribe လေးလုပ်သေးပါဦးเนาะကြည့်ရှုပြီးတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်